Spring UAV Force G3 ဖွဲ့ကို 2021 ခုနှစ်မေလ21ရက်နေ့မှာ ဆေးရနာရှင်ကို စန့်ကျင်လို့တော့ လူငယ်ရဲဘော်တစုနဲ့ စတင်ဖွဲ့စည်းခဲ့ပါတယ်။ ခုခါမြို့သားညီညွတ်ရေးဆွေးရလောက်အောင်မှာရှိတဲ့ခလုံးစစ်ကြောင်းမှာတော်လိုင်းတော်ဝင်များကိုဆက်လက်ထမ်းဆောင်ရင်ရန်သူကျမ်းပတ်စစ်ကောင်စီကိုတိုက်ခတ်ချေမိုးရမှာတရက်တအားပါဝင်ရရှိကြပါတယ်။တော်လိုင်းကာလာဖြစ်နေပြီးတော့ကြုံတွေ့ခဲ့ရတော့အခက်ခဲများစိန်ခေါ်မှုများကိုတကြက်ခံရင်ဆိုင်ဆေးရနာရှင်ကိုဆက်လက်တော်နေနေရမှာ ရဲ့ရည်တည်ချက်မှာအကြံပတ်စစ်ကောင်စီအားတွန်းလှန်နေသည့်လူမျိုးစုတက်မတော်မှစစ်တီရဲပေါ်များပြည်သူ့ကာကွယ်ရေးတက်မတော်မှစစ်တီတော်များကိုမိမိတို့တပ်တည်နားလည်ထားသောနည်းပညာများမျှဝေပေးနိုင်ရည်ရှေ့တန်းစစ်မြေနယ်ပြင်မှာလက်တွေ့စစ်ဆင်ရေးများပြုလုပ်နိုင်ရန်လေ့ကျင့်ပေးနိုင်ရန်ဖြစ်ပါသည်။ရခုခါမိမိတို့မျှော်မှန်းထားသောရည်မှန်းချက်များကိုစတင်အောင်ဖော်နိုင်ရန်စဉ်စဉ်ဖြစ်ရရှိကြပါသည်။ ကုန်လုံးခဲ့တဲ့မြို့သားကာလာမှာဂျီ3ဖွဲ့အနေနဲ့ဘယ်လိုပြဿနာတွေစိန်ခေါ်မှုတွေနဲ့ကြုံတွေ့ခဲ့ရပါသလဲ။အဖွဲ့ဝင်တဦးကရခုလိုပြောပါတယ်။လွန်ခဲ့တဲ့နှစ်ကာလအတွင်းမှာဂျီ3ဖွဲ့အနေနဲ့ဘယ်လိုပြဿနာတွေဘယ်လိုစိန်ခေါ်မှုတွေနဲ့ကြုံတွေ့ခဲ့ရလဲ။ဒီနှစ်တာကာလအတွင်းမှာကျွန်တော်ဂျီ3ဖွဲ့ရှိရနေရအောင်ကျမ်းပတ်စစ်တပ်ကဒုညရာတုံလက်နက်အင်အားသ
ော့ပြီးလုပ်ခဲ့ရမှာလေကျွန်တော်တို့မတော်တဆများစွာနဲ့ကြောက်တွေးခဲ့ရပါတယ်ကျွန်တော်ပစ္စည်းဆုံးရှုံးများစွာလည်းရှိခဲ့ပါတယ်ကံကောင်းထောက်မှောက်စွာနဲ့ပဲကျွန်တော်တို့ဒီသတိအခွေသားများလည်းအသက်အနေမှာကင်းလုပ်ခဲ့ရပါတယ်ပြည်သူများရဲ့ထောက်ပံ့ကူညီမှုကြောင့်ဆုံးရှုံးသွားတဲ့ပစ္စည်းများကိုပြန်လည်ဖြည့်တင်းနိုင်ခဲ့ပြီးပုံမကောင်းမွန်တဲ့သူတေသနာရလက်အစ်တွေနဲ့တိုက်ပွဲများမှာစီရေးကူညီများကိုကြာရနေရကနေအုတ်ချက်သေးတဲ့ပွင့်ပါဝင်ကူညီနိုင်ခဲ့ပါတယ်အဖွဲ့ဟာလမ်းကြောင်းမှန်ပေါ်မှာရှိနေပေမဲ့လည်းစိန်ခုံမှုအစ်တွေနဲ့တော့ဆက်လက်ရင်ဆိုင်နေရသေးပါပုံမကောင်းမွန်တဲ့စစ်စင်ရေးများကိုအောင်မြင်မြင်လှုပ်ဆောင်နိုင်မှုထောက်ပံ့ကူညီမှုတွေလိုအပ်နေတယ်လို့ G3 အဖွဲ့ကပြောပါတယ်လှုပ်ဆောင်ခဲ့တဲ့စစ်စင်ရေးမှတ်တမ်းများအားလုံခြုံရေးအရာအများပြည်သူကိုသတင်းထုတ်ပြန်လေးမရှိရကြောင်းထောက်ပံ့ကူညီမှုတွေနှဲပါခဲ့တဲ့အကြောင်းကိုလည်းပြောပါတယ်ဘလို့ခက်ခဲတွေပဲရှိရှိတော်လန်ရေးမှာဆက်လက်ပါဝင်နေမယ်လို့လဲ G3 ဖွဲ့ဝင်များကဆိုပါတယ်ရန်သူစစ်တပ်ဟာဒရုန်းနဲ့စစ်စင်ရေးများကိုယခုအချိန်မှာစိုးရိမ်ထိတ်လန့်နေကြပြီးပြည်သူလူထုကိုပေးတဲ့လေကြောင်းမှကျဲချမှုအကြောက်တရားမျိုးကို၎င်းတို့ကိုယ်တိုင်ပြန်လည်ရင်ဆိုင်နေရပါပြီဒါကြောင့်မို့ပြည်သူလူထုအနေနဲ့လဲစိတ်တက်မကြပဲတော်လန်ရေးမှာဆက်လက်ပူးပေါင်းပါဝင်ပေးဖို့ G3 ဖွဲ့ကတိုက်တွန်းထားပါတယ်